ချိန်နေမှန်ကြောတဲ့မြောင်းနိုင်ကတော့ခွေးဆက်ခင်လိုက်ရပါပြီ။နောက်ဆုံးတော့သူ၃နှစ်လုံးလုံးထောင်ချခဲ့တဲ့ဒေါအောင်ဆန်းစုကြည်ကိုပဲလူထောက်လိုက်ရပါပြီခင်ဗျာ။မြောင်းနိုင်ကအန်ဂျီအစိုးရတာဝန်ရှိသူတွေနဲ့စစ်ကောင်စီရဲ့တာဝန်ရှိသူတွေကိုမလေးရှားနိုင်ငံမှာတွေ့ပြီးတော့ဆွေးနွေးကြဖို့အန်ဂျီအစိုးရကိုကန့်သန့်ခဲ့ပေမဲ့အန်ဂျီအစိုးရကငင်းပယ်ခဲ့တာကြောင့်ဆောက်ရှက်ကွဲခဲ့ပါသေးတယ်။2020အနာသိန်းစာတုံးကတော့မယောင်းနိုင်ကိုစန့်ကျင်တဲ့သူတွေကပြည်သူ့ရဲ့လုံးရဲ့ပြီးတော့ကြတော့အင်ဂျီအစိုးရပေါ့လေပြီးတော့ပြည်သူတွေက PDF တွေထွက်ပေါ်လာတယ်။နိုင်ငံလဲနဲ့ကရင်တချို့ပဲရှိခဲ့ပေမဲ့အခုချိန်မှာတော့မြောက်ပိုင်းကြီးတော်သုံးဖွဲ့နော်သူတို့အဓိကပဲနော် AA ပါပါတယ်မြောက်ပိုင်းကြီးတော်သုံးဖွဲ့မှာအစက AA ဟာဆွင်လဲပဲတာပါမလာခဲ့ဘူးပေါ့လေနှွေဦးတို့လိုက်ရင်မှအခုချိန်မှာတော့အော်တတိယရောက်ပါလာတဲ့မြောင်းနိုင်ကတော်တော်လေးကိုအထင်အားသွားပြီးတော့တနင်္ဂနွေ80ရခိုင်နှုန်းလောက်ကိုနော်သူရဲ့သက်စခန်းကဆုံးရှုံးခဲ့ပြီဖြစ်တယ်။ဒီလိုအခြေအနေမှာဘလို့မှသူ့အနေနဲ့ဘလို့မှတိုက်စစ်ပြန်ဆင်လို့မရဘူး။ခင်စစ်တောင်မနိုင်တော့တဲ့အခြေအနေဖြစ်နေတယ်။ဒါကြောင့်မြောင်းနိုင်ကနော်အခုတော့စုနဲ့ဆွေးနွေးရနေရပြီလို့ကျွန်တော်တို့အတိအကျသတင်းရထားတယ်။အဓိကအကြောင်းရင်းကတော့အင်ဂျီအစိုးရကိုတားခိုင်းဖို့လို့ဒေါ်စုကိုအကြိုက်ကိုင်းနေလို့ကြားသိရပါတယ်ခင်ဗျာ။နောက်မေအောင်လည်းကတော့မနိုင်တော့လို့နောက်ဆုံးနီးသုံးပြီးနော်။ဒေါ်စုကိုပဲပြောခိုင်းပြောခိုင်းပြည်သူတွေကတော့ဘူးဆိုင်မှာမဟုတ်ဘူး။အဆုံးထိတိုက်သွားမှာပဲ။မေအောင်လည်းအနေနဲ့အများကြီးမမျှော်လင့်ဘူးဒီကနေပဲပြောချင်တယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။